အဓိကတော့ဖမ်းဆီးတာကတော့အေဘရာကတော့သူ့ရုတ်တရက်သူ့ကိုပလစ်ကနေပြီးတော့မှဖမ်းလိုက်တယ်ဖမ်းပြီးတော့မှသူ့ကိုအဲ့ဒီဟိုရုတ်တရက်အထောင်ကိုမပို့ပါဘူးသူ့ကိုစေတသက်ဆေးရုံမှာထားပါတယ်စေတသက်ဆေးရုံမှာရက်တစ်လကျော်ကျော်ခန့်လောက်စေတသက်ဆေးရုံမှာနေရပါတယ်စေတသက်ဆေးရုံကနေမှတဆင့်အချုပ်ထောင်ကိုပို့တာပါပြီးခဲ့တဲ့ April လောက်တုန်းကဒီနှစ်ထဲမှာ April လောက်တုန်းကသူ့ရဲ့ boyfriend တော့အတူတူနေတဲ့ boyfriend နဲ့စကားများကြစကားများရာနေပြီးတော့မှဟိုသူနည်းနည်းကြမ်းကြမ်းတမ်းတမ်းလေးပြောဆိုဆက်ဆံတာပေါ့နော်ဟိုအဲ့ဒီအတွက်ကြောင့်သူ့ရဲ့အပြုအမူတွေကကြမ်းတမ်းတယ်ပြီးတော့အဲ့ဒီပုံမှာဟိုကောင်းလေးကနေပလိတ်ခေါ်လိုက်တယ်အဲ့ဒီကနေစပြီးတော့ဟိုဖြစ်တာပါပဲဒါပေမဲ့လို့သူတို့တကယ်သူလုပ်ခဲ့တဲ့အလုပ်နဲ့သူတို့ဒီဆွဲထားတဲ့ဆွဲချက်တွေเนี่ยမကန့်ညီဘူးပေါ့လေကလေးမလေးကိုဝန်လေးတဲ့လေးအောင်သူတို့လုပ်တယ်လို့ဖြစ်နေတယ်အဲ့ဒါပါโอเคအဲ့တော့အခုမတ်သဲဥကအခုဖမ်းဆီးချုပ်နှောင်ခံထားရတယ်။နောက်သူ့ကိုလည်းဆွဲချက်တွေတင်ထားတယ်ဆိုတော့သူ့ကိုဘယ်နေရာမှာဘယ်လိုဖမ်းဆီးထားတာပါလဲ။ဘာဆွဲချက်တွေနဲ့ဖမ်းထားတာပါလဲ။သူ့ကိုတွေ့တာလဲဆွဲချက်တွေကတော့3-4ခုလောက်ရှိတယ်။ကျွန်တော်အနေနဲ့ကျတော့ဒါက legal ကိစ္စဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ထုတ်ပြောဖို့မတင်တော်သေးလို့ကျွန်တော်မပြောပြရစီဘူး။သို့တော့ဟိုသူ့ဖမ်းရတာကတော့စစ်ထောင်ပေါ့နော်။သူတို့စစ်အချုပ်မှာပေါ့။အဲ့ဒီ Virginia မှာရှိတဲ့သူတို့စစ်တပ်ရဲ့အချင်းထောင်မှာသူ့ကိုထားပါတယ်ဟုတ်ကဲ့အဲ့တော့မိသားစုနဲ့ရောတွေ့ခွင့်ရပါလား?မရပါဘူး။ကျွန်တော်နဲ့ဘာမှအစကားမပြောရပါဘူး။အခုသူ့ကိုအေးအေးယူထားရဆိုတဲ့အပိုင်းကဟိုဆွဲချက်တင်ပြီးတော့စစ်ဆေးနေတဲ့အဆင့်ကိုမရောက်သေးတာလား?ဘယ်အဆင့်ကိုရောက်နေပါလဲ?အခုက?ကျွန်တော်ကိုဘာမှတိတိကျကျသိခွင့်မပေးပါဘူး။ကျွန်တော်စူးစမ်းပြီးတော့ဒီဟာကိုစုံစမ်းဖော်ထုတ်ပါတယ်။ဒါပေမဲ့လို့အခုချိန်ထိဟိုသူနဲ့တိုက်ရိုက်ဆက်သွယ်မပြောရတဲ့အတွက်ကြောင့်ကျွန်တော်ဘာမှမသိရပါဘူး။ဒါပေမဲ့လို့တနေ့ကတော့ကျွန်တော်စာကလေးတစ်စောင်ရပါတယ်။သူစီကနေသူလက်ရေးနဲ့ရေးထားတဲ့စာလေးတစ်စောင်သူကျွန်တော်စာတက်ကနေပို့လိုက်တာတော့ကျွန်တော်ရတာ။ဒါတော့ပဲကျွန်တော်ရပါတယ်။အဲ့ဒီစာထဲမှာဘာများရေးထားပါလဲ?အဖေကသူဘယ်လောက်ချစ်တယ်ဘယ်လောက်အားကိုးတယ်သူအတွက်ကြောင့်ဖေဘယ်လောက်စိတ်ဆင်းရဲနေမှာဆိုတော့သူသိတယ်။သူ့ရဲ့အပြုအမူတွေမှားယွင်းခဲ့မှာဆိုရင်တောင်းပန်တယ်။လောလောဆယ်မှာတော့သူကတတ်နိုင်ဆုံးသူ့စိတ်နဲ့သူ့ကိုဟိုသူကျမ်းမာအောင်သူစူးစမ်းပြီးတော့နေတယ်။ဖေဖေစိတ်မကူနေဖို့အကြောင်းနောက်ပြီးတော့တတ်နိုင်ဆုံးဘေးကနေပြီးတော့မှလိုက်ပြီးတော့မှဟိုသူ့အတွက်ကူညီပေးဖို့အကြောင်းအဲ့လောက်ပဲရေးထားပါတယ်။ Okay အဲ့တော့သူ့ကိုဘယ်တော့မှစပြီးချုပ်နှောင်ထားတာပါလဲ?ကျွန်တော်သိရသလောက်တော့ဂျူလာတတိယအပတ်လောက်ကနေစပြီးတော့ဖမ်းတာ။ Okay နောက်ဟိုသူကဒီလိုဖမ်းဆီးချုပ်နှောင်ခံထားရတယ်ဆိုတော့သူနဲ့အတူနေတဲ့ boyfriend နဲ့ရံဖြစ်တဲ့ကိစ္စကြောင့်မလို့ဖမ်းဆီးချုပ်နှောင်ခံထားရတယ်လို့ပြောတာပေါ့နော်။ဆိုရံဖြစ်တယ်ဆိုတဲ့ဟာကဟိုစကားများရံဖြစ်တယ်ဆိုတဲ့ပုံစံဘယ်လိုမျိုးဖြစ်လို့ပါလဲရှင်?ဒီကလေးကဟိုအမဒါမဒေါသကိမာတယ်အများအားဖြစ်ဖြစ်ရှင်ရှင်နေတတ်တယ်သူရဲ့ပင်ကိုဇေယျကသို့တော့သူရဲ့စိတ်ထဲမှာခံစားချက်တွေကမကောင်းဘူးမကောင်းတာနှစ်တော်တော်ကြာခဲ့ပြီယောဂစိတ်ဝိရဏခံစားနေရတယ်အဲ့ဒီစိတ်ဝိရဏခံစားနေရတဲ့အပေါ်မှာတစ်ခါတစ်ခါမှာအပြုအမူတွေကကြမ်းကြမ်းတမ်းတမ်းဖြစ်သွားတတ်တယ်အဲ့ဒါကြောင့်မလို့အခုသူရဲ့နောက်ကြောင်စိတ်ခံစားမှုကြောင့်အခုလိုကြမ်းကြမ်းတမ်းတမ်းသူလုံမိတဲ့အတွက်ကြောင့်အခုလိုခံခံရတယ်လို့ကျွန်တော်နားလည်ပါโอเคအဲ့ဟိုကြမ်းတမ်းနေဆိုတဲ့အပိုင်းလေးကပြောလို့များရမလားရှင်။ तू ဘယ်လိုလုပ်ခဲ့တယ်လို့သိရပါလဲ तू boyfriend ကိုဒါကိုင်ပြီးတော့ chain 6တယ်လို့ပြောတယ်ဒီလောက်ပါပဲဒီလောက်ပဲကျွန်တော်သိပါတယ်โอเคအဲ့တော့ဒီမတ်သဲဥရဲ့ဒီနောက်ခံအကြောင်းကြောင့်သူ့ရဲ့ဟိုစိတ်ခံစားမှုတွေကပြင်းထန်တယ်ဆိုတော့သူ့ရဲ့နောက်ခံအကြောင်းတရားတွေကဘာတွေများရှိခဲ့လို့ပါလဲဒီ marine တက်ထဲမှာက तू marine တက်ထဲရောက်ခံစားပေါ့နော်သူတို့ဒီမှာတက်ထဲဝင်ပြီဆိုရင်သူတို့ကတခြားနိုင်ငံတွေမှာနှစ်သုံးနှစ်သုံးနေရတယ်ဆိုတော့သူကဂျပန်မှာအိုကီနာဝါကျွန်းစုမှာသွားပြီးတော့မှနှစ်သုံးနှစ်ခန့်လောက်သူနေရတယ်အဲနေရတဲ့အချိန်မှာသူ ਨੇ သူ့ရဲ့အထက်ကအရာရှိလို့ပြောတယ်အဲ့တော့သူကနေပြီးတော့မှသူ့ကိုစော်ကားတယ်လို့အချိန်ချင်းစော်ကားခြင်းခံရတယ်လို့သူပြောတယ်ဒါပေမဲ့ဒါကဟိုးလွန်ခဲ့တဲ့နှစ်တော်တော်ကြာကြာလေးကသူပြောတယ်ဒါနဲ့ပတ်သက်ပြီးတော့သူစိတ်မကောင်းဖြစ်တယ်လို့ပြောတယ်ဒါပေမဲ့လို့သူ့အလုပ်ကိုထိခိုက်မှာကြောက်လို့သူဘာမှဒါကိုအကျေတဝင်းသူထုတ်ပေါ်ပြောတာမရှိခဲ့ကျွန်တော်ဖေအေကိုတော့ပြောတယ်ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာတော့သူဒီမှာအမေရိကန်ပြန်ပြီးတော့တောင်ဝန်ထမ်းဆောင်ပြီးတဲ့အခါမှာသူထက်ရရှိကိုတိုင်တယ်လို့ပြောတယ်ဒီကိစ္စတွေကဒါပေမဲ့လို့သူတို့တွေဘာမှဒီဟာနဲ့ပတ်သက်လို့အရေးမယူခဲ့ဘူးအဲ့ဒီမှာသူကစိတ်ဝေဒနာတစ်မျိုးခံစားရတာပေါ့နော်
ဟိုအရှည်တော့ကျွန်တော်မပြောတတ်ဘူးပေါ့အဓိကတော့ခံစားဖို့မကောင်းဘူးပေါ့ဒီမှာတရားနဲ့ပတ်သက်လို့ပြောပြောရှင်းရှင်းမရှိတော့ဘူးဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးသူစိတ်ကျိတ်ပြီးတော့ခံစားနေရတဲ့ဝေဒနာသူ့မှာတော်တော်ကြာခဲ့တယ်အဲပြောပြောရှင်းရှင်းမရှိဘူးလမ်းလမ်းဆန်းဆန်းမရှိဘူးအဲ့ဒါပဲမဲ့လို့သူတာဝန်ထမ်းဆောင်နေစေပဲအဲ့လိုနဲ့ပဲသူနေခဲ့တာနှစ်တော်တော်ကြာခဲ့ပြီဒါမှမဟုတ်ဒီပေါ်မှာသူဘလောက်ပဲတိုင်တိုင်သူတိုင်တဲ့အချက်လက်တွေလည်းကျွန်တော်သူပြတယ်သို့တော့ဒီဟာတွေနဲ့ပတ်သက်လို့ဘယ်သူမှအရေးတယူဆောင်ရွက်ခြင်းသူ့ပေါ်မှာဟိုကုစားပေးခြင်းမရှိခဲ့ဘူးဒါမှမဟုတ်သူကစိတ်ဝိရဏဘာယောဂဘာယောဂခံနေရတယ်ဆိုပြီးတော့သူ့တော့ဆေးကိုပို့တာဘာညာတော့ရှိတယ်ဒီလောက်တော့သူတို့လုပ်ပေးပါတယ်ဒါနဲ့ပို့ပြီးတော့အရေးယူတာတွေဘာမှမရှိခဲ့ဘူးကောင်းမလေးကလည်းဒါနဲ့ပတ်သက်ပြီးတော့ဒီစိတ်ခံစားရတဲ့အတွက်ကြောင့်သူစိတ်မချမ်းသာအများဆုံးဖြစ်နေတယ်ဟုတ်ကဲ့ဟုတ်တကယ်တော့ဒီ American တက်ထဲမှာပေါ့နော်အမျိုးသမီးတစ်ယောက်ကိုအထက်အရာရှိတစ်ယောက်ကဒီလိမ်ပန်းဆိုင်ရာစော်ကားမှုပြုလုပ်တယ်နောက်တစ်ခါလေးလည်းမဟုတ်ဘူးအချိန်ချင်းလုပ်တယ်ဆိုတဲ့အပိုင်းမှာသူ့အနေနဲ့ဘယ်သူ့မှအကူအညီတောင်းလို့မရဘူးလားဟိုသူ့ကျွန်မနားလဲတာဟိုဥအာယူရဲ့သမီးပေါ့နော်သူ့သမီးကြီးတစ်ယောက်ကလည်းတက်ထဲမှာပဲတာဝန်ထမ်းဆောင်နေတယ်လို့သိရပါတယ်အဲ့တော့ဟိုလူမိသားစုအနေနဲ့ရောကျိုးပန်းဆောင်ရွက်ခဲ့တာမျိုးမရှိဘူးလားအရင်တော့တော့မရှိခဲ့ဘူးပါဘူးဒါပေမဲ့လို့အခုဒီလိုဖြစ်လာတဲ့အခါကျတော့မှသမီးအကြီးမားကလည်းသူလည်းပဲတတ်ထမ်းမှာတာဝန်ထမ်းဆောင်နေရဆိုတော့ကျွန်တော်နားလည်သလားသူတို့စစ်တပ်ထဲရဲ့လူတွေကအခုလိုသူတို့စစ်တပ်ထဲရဲ့ကိစ္စတွေကိုထုတ်ဖော်ပြောကြားခွင့်မရှိပါဘူးအမှန်တမ်းမှကြက်တဲပါတယ်ဆိုတော့သမီးကြီးမားကလည်းပဲသူနားလည်သလားတဲ့ဒီသူတို့လိမ်ပိုင်းဆိုင်ရာရှင်းနေတွေပြီးတော့တခြားရှင်းနေတွေနဲ့တိုင်ပင်ပြီးတော့ဟုတ်ကဲ့ကျွန်တော်ဖုန်းနံပါတ်တွေပါတယ်ပေးပါတယ်ဟိုသူကိုယ်တိုင်တော့ဆက်သွယ်လို့မရဘူးကျွန်တော်ကတော့ဆက်သွယ်လို့ရတယ်ကျွန်တော်ဆက်ပြန်နေပြီးတော့မှလုပ်ပေးလို့ရတယ်ကျွန်တော်ကတော့ဆက်သွယ်ပါဒါပေမဲ့အခုချိန်ထိဟိုအမျိုးသမီးရှင်းနေတယောက်ကတော့ကျွန်တော်ပြန်ဆက်သွယ်လာတယ်သို့တော့ဒီသူ့ပေးထားတဲ့အဓိကရှင်းနေပေါ့နော်သူတက်ထရကနေပေးထားတဲ့ကက်တိန်ကတော့သူကတော့ကျွန်တော်ပြန်ပြီးတော့အခုချိန်ထိမဆက်သွယ်သေးပါဘူးကျွန်တော်သူ့အချိန်ချင်းကြိုးစားပြီးတော့ဆက်သွယ်နေပါတယ်ဟုတ်ကဲ့အဲ့တော့အခုလောလောဆယ်မှာကမတဲဥကဒီ American Marine တပ်ထဲမှာအချုပ်ထောင်ထဲမှာဖမ်းဆီးချုပ်နှောင်ခံထားရတယ်အဲ့တော့သူ့ကိုလည်းစွဲချက်တင်ထားတာရှိတယ်လို့ဆိုတော့ဟိုအခုလောလောဆယ်မိသားစုအနေနဲ့ကသူ့အပေါ်ကိုဥပဒေကြောင့်အရာစွဲဆိုထားတဲ့ကိစ္စတွေကိုရင်ဆိုင်ဖြေရှင်းဖို့ကြိုးစားနေတာလားဟိုဒီရှေ့နေနဲ့အခုဆောင်ရွက်နေရဆိုတဲ့အပိုင်းကအရင်ပြီးခဲ့တဲ့ကိစ္စတွေကိုပတ်သက်ပြီးပြောတာလားအခုလက်ရှိကိစ္စကိုပြောတာပါလားนครลงด้วยจนลงได้ไปแล้วเลยสรว่าดิเกษาฮะตู้เนี่ยตู้ฮะเป็นกว่าภิญจันทร์ในคลีเดียวไม่รู้ตู้เนี่ยเสยก็ก้าวเนี่ยตลอดตู้เนี่ยสิทธิ์ตักก็ปิดซี้ตัวออตรุลงไล่ได้ด้วยจังอกุโลผิดตัวจริงผิดดิด้วยกูจนဟိုတင့်တော်တဲ့ရှင်းနေကိုကျွန်တော်လိုက်ရှာနေတယ်ကျွန်တော်ရန်တိုင်တလောက်ဆက်သွယ်ကြည့်တဲ့ရှင်းနေတွေကြတော့လဲအခုချိန်ထိကျွန်တော်ပြန်ပြီးတော့မှအကြောင်းမပြန်နေဘူးတော့ကျွန်တော်တို့မှာဒီတမျိုးနဲ့နေတဲ့လုပ်ဖို့ကံပက်တွေကျွန်တော်နဲ့အတူတူလုပ်ဖို့ကံပက်တွေမိတ်ဆွေပေါင်းသင်းတွေနည်းနည်းပါးပါးပို့ပြီးတော့မှကျွန်တော်ထပ်ပို့ပြီးအများကြီးတက်ကြွနဲ့မိတ်ဆွေတွေကနေပြီးဝိုင်းဝန်းစူးစမ်းပြီးတော့ရှာဖွေပေးနေကြပါတယ်တန်နိုင်တော့ငွေအားကြီးအားအရတော်လကောင်းကျွန်တော်တို့ကဒီဟိုအတတ်ပညာအရတော်လကောင်းဝိုင်းပြီးတော့အကူအညီစူးစမ်းနေကြပါတယ်ဟိုနောက်တစ်ခုကတော့ကျမတို့လေဒီFacebook ပေါ်မှာဆိုလို့ရှိရင်လည်းမတဲဥလွတ်မြောက်ရေးအတွက်ဆိုပြီးတော့ဟိုကြိုးပမ်းဆောင်ရွက်နေတဲ့ဟိုလက်မှတ်စုဆောင်နေတဲ့ campaign တွေလုပ်နေတာလည်းတွေ့ရတယ်ပြီးလို့ရှိရင် NGO အထိသူတို့ပေးပို့မယ်အမှန်တရားပေါ်ပေါက်ရေးအတွက်ဟိုဆောင်ရွက်ပေးဖို့တောင်းဆိုမယ်စသဖြင့်တွေ့ရတော့အဲ့ဒီလှုပ်ရှားမှုတွေကရောဒီမတဲဥဒီလွတ်မြောက်ဖို့နဲ့မတဲဥလွတ်မြောက်ဖို့အတွက်ကဘယ်လောက်အထောက်အကူပြုမယ်လို့အဖေတယောက်အနေနဲ့မျှော်လင့်ပါလေကျွန်တော်ကတော့အမှန်တိုင်းပြောရရင်ကျွန်တော်ကကာယကံရှင်ကာယကံရှင်ဆိုတော့ဟိုကျွန်တော်သဘောထားအမှန်တိုင်းကတော့ကလေးကသူတို့လက်ထက်မှာပဲရှိနေတယ်သူတို့လက်ခုပ်ထဲကရည်ဖြစ်နေတယ်သူတို့လက်ထက်မှာပဲရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့ဘေးရဘီကနေဝိုင်းလုပ်တဲ့ကိစ္စတွေကတကယ်တမ်းထိရောက်သွားတယ်ဆိုရင်တော့သူ့အတွက်ကံကောင်းတာပေါ့လေအကယ်၍မထိရောက်ခဲ့ဘူးဆိုရင်တော့တစ်ဖက်ကဒီစစ်တပ်ကတာဝန်ရှိတဲ့လူတွေအပိုင်းအနေနဲ့ပို့ပြီးတော့မှဒီကလေးပေါ်မှာဝင်ပိတ်သွားမှာကိုကျွန်တော်စိုးရိမ်တယ်တဲ့အဲ့ဒီစိတ်ကျွန်တော်မှာဖြစ်တယ်ဟိုပြောရမယ်ဆိုတော့50 50ပါပဲဒီကိစ္စအကျိုးရှိကောင်းလည်းရှိနိုင်တယ်အကျိုးမရှိဘဲနဲ့ကျွန်တော်သမီးအတွက်ဝင်လေးတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါကြောင့်မလို့ကျွန်တော်ထိန်းထိန်းသိမ်းသိမ်းပဲပြောဆိုပြီးတော့ဟိုကျွန်တော်ကိုယ်ပိုင် statement တစ်ခုကိုကျွန်တော်ထုတ်နိုင်အောင်ကြိုးစားနေပါတယ်ကျွန်တော်မှာ
အမဒါမှချစ်ခင်ရင်းနှီးတဲ့မိတ်ဆွေပေါင်းသင်းတွေရှိပါတယ်သူတို့ကလည်းပဲဝိုင်းပြီးတော့ကျွန်တော်ရဲ့ကိုယ်ပိုင် statement ကိုထုတ်နိုင်အောင်လို့ဝိုင်းပြီးတော့စူးစမ်းအကြံဉာဏ်ပေးနေကြပါတယ်ကျွန်တော်ဒီ statement လေးထုတ်နိုင်ပြီးတဲ့အခါကျရင်ကျွန်တော်ထပ်ပြီးတော့ဒီ statement ကို line ပေါ်မှာတင်ပြီးတော့ကျွန်တော်ထုတ်ပေးပါမယ်ကျွန်တော်စန္ဒာကတော့အဲ့တော့ပါပဲခုနဘလောက်ဒီလိုမျိုးလှုပ်ဝိုင်းလှုပ်နေကြတဲ့အတွက်ကြောင့်ဒီဟာကဘလောက်တိုင်းတာတိထိရောက်သွားမယ်ဆိုတာတော့ကံဒီကံမှကျွန်တော်လည်းမပြောနိုင်သေးပါဘူး